Wi, cerita mah. Cisu. Aku. Wi, jole. Aku wa moe ko si ba lu la kae da le. Tu sa ma chi ye lu ne. Wi ya twat la de tabo ba wo. Aku chit tu. ဟုတ်တယ်မွေအခုဘေးနားမှာအမြဲရှိနေပြီးတော့အခုဘောတက်ဆာပေါ့ပါတယ်မိန်းမတရားပေါ့ဟုတ်ဒါနဲ့မွေကဘာလို့တည်ကျင်တာလဲမွေတည်ကျင်တာအခုကဧည့်တယ်ဆိုတော့ပြန်ရတော့မှာမလားအခုဘယ်တော့ပြန်မှာလဲဆိုတော့တည်ကျင်တာပါမွေကအခုပြန်နေကျင်လို့လားฮะมวยกว่าไอ้หนูไม่เข้าป่าวโกอ่ะเลยมวยกะดีใจตีจริงอยู่เลยว่ะโกอ่ะไอ้เลยซอเปลี่ยนรอบเปลี่ยนมาหมดมวยเองだใบแม้อะกูรอเปลี่ยนหมดขั้นนี้ไปแล้วเลยบาลูอะเราไม่ตีอูだใบแม้ไม่เปลี่ยนเงินเอาจะส่งเรียงจ้าลงรอทีแน่ๆป่ะกัวตรุงาก้าวหมูท้าแก่ดาเวตรุอ่ะเซนาได้มาไม่ตันดาวะตะคอกกว่า2คอก2คอกกว่า3คอกผิดแล้วไม่ก้าวหนออูวะหาแล้วตรุเบยตั้วค้านญีมามะเลยกัวนี่เซ่มาตีไปตะเงินญีอ่ะอะพูหรออ่ะต้วยเนี่ยเนี่ยเมเนลิติจองยาวะดูกัวเฮ้ยအဲ့တော့အဲ့ကိစ္စကြီးမပြောရင်ကောင်းမယ်နော်ရေမဟုတ်သေးဘူးရောမဟုတ်သေးဘူးမင်းတို့အဲ့လိုလှုပ်ခဲတာရောတေချာလို့လားဘာဖြစ်လို့လဲဆိုတော့မင်းစိတ်ကငါတိနေရပဲကွာမင်းကအဲ့လိုလှုပ်ရတဲ့လူသားမျိုးမှမဟုတ်တာကွာရေမင်းဘာလို့အဲ့လိုတေချာနေရလဲဟမ်ငါလည်းလူပဲရောဒေါသထွက်တတ်တယ်ကွာအဲ့တော့အဲ့ကိစ္စကြီးမပြောရင်ကောင်းမယ်နော်ကျော်ရမင်းငါညမကိုကြိုက်နေရလားဟေးအောင်မင်းခုနကိစ္စရေးပြောတာမင်းညမကိုငါကြိုက်နေမင်းထင်လို့လားဟမ်အောင်ဘာလဲဟောတတိပေးဖို့အဲ့ကိစ္စမင်းကပြောနေရလားမင်းထင်လို့မဟုတ်ဘူးတကယ်ကြီးအေးပါကွာအားလည်းမင်းမေးကြည့်တာပါ။ကဲရောင်။လက်ပြန်ပြန်ငါ့ကိုရှောက်သွားအောင်ပါ။မင်းပြင်ဆင်ရှေ့ကပြင်ဆင်လာလိုက်တော့နော်။
ဆုံးသမ်းလို့ရမှာလားအေးပြီးပြင်ဟောဖုန်းပြန်ဆက်ပြီးအောင်နော်အေးဒါလားညာဆရာတော်ကြောင့်ကမင်းခိုးခံရလို့လေကွာမင်းအမေကရှင်းအောင်ပြည်စီဆိုတော့တတော်တန်ကြီးရှိတယ်ကွာအခုဆောင်ငန်းကြီးလောက်ကတော့မော်လမြန်းမှောက်ကိုသမားတယောက်လက်ချက်လို့ထင်နေကြတယ်ကွာအဲ့တော့ဆက်လို့အဲ့တော့ဟောပြန်လို့မရသေးဘူးအဲ့ကိစ္စကိုဆုံးဆန်းပေးအောင်မယ်ဘာလဲခုမော်လမြန်းပေါ်လာပြီးအကြောင်းကြားရတယ်ကွာသူလည်းဝိုင်းလိုက်ပေးနေကြပါတယ်မင်းလည်းနားလိုက်အောင်ကွာဟိုအစ်စင်မပြန်ကြတော့ဗောနော်ဟောเอ้เอ้นามแกตรงเนาะโอเคโอเคเจซุบะตาอีอ่ะเอ้ดาบะดาบะอะหลออะฮองปิซี้မျိုးนี่ซิ่วนซาเนี่ยสู่ซ้องแตดะดูเตี่ยวละရှိတယ်တဲ့เออตู้โหเอาต้อมเมจิเมย์ဆိုရင်တော့ဖြီထူးတော့ထွက်มาပဲกว่าအောင်ငေါတော့မိလိုက်ပါလားအလိုက်ပါပေါ့โอเคเอาต้อมเอ้ဒါနဲ့ကနေနေငါဝေးစားလိုက်လိုက်အောင်ဟုတ်ပြီးအောင်มาစားနေเอ้ငါအောင်มาစားနေฮัลโหลโอเคอ๋อโอ้ดีอ่ะโอ้ต้นสัวล่ะไม่ดีฮะเจนหลุละมาครับเนี่ยอ๋อโอเคเจนตื่นมาอ่ะถ้าเจนตะเงินย่อๆป่ะโอเคป่ะโหดิอะมาโอ้เจนว่ามีเสียดีทุกทีโหล่ะเอ้อดีอ่ะนี่โอ้ดีมีไอ้นี่มีมูล้าไม่ดีဒီမင်းရောတိပါတယ်ဒါပေမဲ့ရှင်တို့ပိုင်ဆိုင်တာတည်ကြလို့ရှိရင်တော့ကျွန်မတိတမျှပြောပြပါမယ်ဟိုကျွန်တော်တို့ပိုင်တာတော့မဟုတ်ဘူးဗျဟိုလေဆရာတို့ကတ်ထားတဲ့ပစ္စည်းလေးပါအဲအကြောင်းလေးတိကျင်လို့ဗျကောင်းပြီလေလူငယ်နှစ်ယောက်ကလူတစ်ယောက်ကျွန်မကိုဒီမင်းနဲ့ပတ်သက်တဲ့အကြောင်းလာမေးဖို့ရဲ့ဟုတ်ရောင်းလို့ရောင်းမသွားဘူးဘလောက်တန်ကြီးရှိလဲဆိုတာတိချင်အောင်တတ်တတ်ဟုတ်ဒါနဲ့ तू ကစောပညာတဲ့ဒီမျိုးကကောင်းတယ်တယောက်ပဲဘက်ကကုန်တယ်ရီကတရားဝင်ရောမဝင်ရောများတဲ့အတွက်ကြောင့်ကျွန်မလေတေချာတော့မသိဘူး။အော်ဟုတ်ဟုတ်ကျေးဇူးအများကြီးတင်တယ်နော်ဗျ။ဟုတ်ဟုတ်ကဲ့ရှင်။ဟုတ်ကျွန်တော်တော့တောင်းခင်ပြုပါအောင်။ကျေးဇူးအများကြီးပဲ။ဆောင်ရတယ်။ဒါနဲ့ခင်ဗျားကကြုံသိမ့်မသိဘူး။တိုင်းကိစ္စပါလားမသိဘူး။အကို
ိုကရှင်းအောင်ပြင်ဆင်နေပတ်သက်လို့သိရကျွန်တော်ကလင်းချရတယ်ကွာကျွန်တော်မေးစရာလေးရှိလို့ပါဒါနဲ့ကိုဒီပစီနေကိုမြင်မလားမသိဟာဒီပစီကျွန်တော်အခုမှမြင်ဘူးလားလက်ရတော့တော်တော်ကောင်းတော့ဟုတ်ရဲ့လားကိုစောမညာကျွန်တော်တို့စုံနေကြရဲ့ဖုန်းကြောင်းပါအမြတ် DVC လေးကိုမြင်မှာပါအမြတ်တေချာစဉ်းစားကြည့်ပါဦး